အားလုံးပဲမင်္ဂလာပါခင်ဗျာယန္တိနီလာ channel ကနေပြန်လေကြိုဆိုလိုက်ပါတယ်ခုကျွန်တော်တင်ဆက်ပေးမှာက PUBG Bot Action Sniper တွေထဲမှာနောက်ဆုံး Sniper ဖြစ်သလိုဂိမ်းရဲ့ damage အကျဉ်းဆုံး Sniper ဖြစ်တဲ့ AWM အကြောင်းပဲဖြစ်ပါတယ်ကျွန်တော်ရဲ့ page နဲ့ YouTube channel မှာ K98 194 M24 စတဲ့ Sniper တွေအကြောင်းကိုအသေးစိတ်တင်ပေးထားတာရှိပါတယ်မကြည့်ရသေးရင်ကြည့်ဖို့အကြံပေးလိုပါတယ်ဗျာ AWM နာမည်အရှိကောက်ကတော့ Arctic Warfare Magnum ကိုဆိုလိုခြင်းပဲဖြစ်ပါတယ်ဖြစ်တဲ့ရဲ့နာမည်ကျော် Sniper Type ဖြစ်ပြီးတော့ Accuracy International ကနေ design ဆွဲထုတ်လုပ်ခဲ့တာဖြစ်ပါတယ်။ AWM မူရင်း design ကိုတော့1880ပြည့်နှစ်တွင်မှစတင်တည်ဆောက်ခဲ့တဲ့ Accuracy International Arctic Warfare အထူးကောက်ကတော့ AW ဖြစ်ပြီး၎င်းကိုပြန်လည်အသိမြင့်တင်ထားတာပဲဖြစ်ပါတယ်။ AW Sniper ဆိုရင်အမဲပြတ်သမားတွေအထူးရဲတပ်ဖွဲ့ဝင်တွေနဲ့စစ်တပ်တွေကြားထဲမှာအလွန်နာမည်ကျော်ကြားတဲ့တနက်ပဲဖြစ်ပါတယ်။၎င်းရဲ့နာမည်အတိုင်းပဲအလွန်အေးခဲတဲ့ဒေသတွေကျန်တဲ့ပြည်ရာသီဥတုဆိုးရတဲ့အခြေအနေမှာတောင်ဒီတနက်ဟာအမှားရမရှိပစ်ခတ်နိုင်တာပဲဖြစ်ပါတယ် AW Sniper ကိုစတင်ထုတ်လုပ်ခဲ့တာကတော့1882ခုနှစ်ဖြစ်ပြီးယနေ့အချိန်ထိထုတ်လုပ်နေ3ဆွဲလျက်ရှိတာပဲဖြစ်ပါတယ်အလေးချိန်ကတော့ 14.3 ပေါင်ရှိပြီးရှည်ကတော့ 46.5 လက်မှတ်ရှိပါတယ် Effective Fire Range အနေနဲ့ကတော့3နဲ့ကြီးပေါ်မူတည်ပြီးကိုက်850ကနေ4300ကျော်အထိပစ်ခတ်နိုင်တာပဲဖြစ်ပါတယ် AW တွေကိုတက်ဆင်သုံးဆွဲခဲ့တဲ့နိုင်ငံတွေကတော့တောင်ကိုရီးယားရုရှားပါကစ္စတန်အပါအဝင်ကမ္ဘာနိုင်ငံပေါင်း30ကျော်မှာတက်ဆင်သုံးဆွဲတယ်လို့တွေ့ရှိရပါတယ် AWM ကိုတော့1996မှာစတင်ထုတ်လုပ်ခဲ့ပြီးယနေ့ချိန်ထိသုံးဆွဲလျက်ရှိတာပဲဖြစ်ပါတယ်အဓိကသုံးဆွဲတဲ့ကြီးနေတဲ့ကတော့ .300 Winchester Magnum နဲ့ .338 Lapone Magnum တွေဖြစ်ပါတယ်Effective Fire Range နေနဲ့ကတော့ Guide 1200ကျော်ကနေ2900ကျော်အထိပစ်ခတ်တဲ့ကြီးပေါ်မူတည်ပြီးတက်ရောက်တာလည်းဖြစ်ပါတယ်။တက်ဆင်သုံးပြတဲ့နိုင်ငံတွေကတော့ American, Italy, Bangladesh အပါအဝင်နိုင်ငံပေါင်း16နိုင်ငံမှာတက်ဆင်ထားတာကိုတွေ့ရပါတယ်။အများဆုံးသုံးဆွဲခဲ့တဲ့စစ်ပွဲကတော့ Afghan စစ်ပွဲနဲ့ Iraq စစ်ပွဲတို့ပဲဖြစ်ပါတယ်။ AWM ကိုကမ္ဘာ့အကျော်ကြားဆုံး Sniper ဖြစ်မှတ်ကျောက်တင်နိုင်ခဲ့တာကတော့2009ခုနှစ်မှာဗီယက်နမ်ရဲ့အထူး Sniper တပ်ဖွဲ့ဝင်ဖြစ်တဲ့Crick Haragani Musa Kuala မှာရှိတဲ့အကြမ်းဖက် Taliban နှစ်ဦးကို2900ခိုက်ကနေအသေးပစ်ခတ်ပြီးတော့ကမ္ဘာအဝေးဆုံး Sniper ပစ်ခတ်မှုအဖြစ်စံချိန်ဝင်ထားတာပဲဖြစ်ပါတယ်သူရဲ့ဒီစံချိန်ဟာဆိုရင်2009ခုနှစ် Canadian စစ်တပ်ရဲ့ Guide 3953 Guide စံချိန်မတိုင်ခင်မှာအရှိကြဆုံးထိန်းထားခဲ့တဲ့စံချိန်ပဲဖြစ်ပါတယ် PUBG မှာတွေ့ရတဲ့ AWM ဟာ Game နဲ့မှာတမကလက်တွေ့မှာလည်းလုံးကျန်တဲ့ sniper ဆိုတာတရှိပြီးဖြစ်ပါလေ။ချစ်သပြီးကျွန်တော်ရဲ့ channel မှာခုလိုတနက်တွေအကြောင်းနဲ့တခြားဘူးတူတာရောက်ဖို့အကြောင်းအရာတွေကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်ရဲ့ page နဲ့ YouTube channel ကို like and subscribe လုပ်ကြည့်ပါဦး။နောက်ဗီဒီယိုများမှာပြန်ကြည့်ကြပါမယ်ခင်ဗျာ။အားလုံးကိုကျေးဇူးတင်ပါတယ်။